တောင်နေကြီးမြို့နယ်ပြည်သူစာကြည့်တိုင်းမှာ102နှစ်မြောက်အမျိုးသားအောင်ပွဲနေ့အတိုင်းမဲ့ပြိုင်ပွဲများမှာဆွေရရှိသူများအားဆွချင်းမြို့ဝယ်ခမ်းနာကျမပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာပါမကွေးတိုင်းဒေသကြီးတောင်နေကြီးမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဘုဌာန Community Center ခန့်မှာယမန်နေ့နေ့လယ်တနားရီက102နှစ်မြောက်အမျိုးသားအောင်ပွဲနေ့အတိုင်းမဲ့ပြိုင်ပွဲများမှာဆွေရရှိကြတဲ့ကျောင်းသားကျောင်းသူများအားစုချင်းမြေဝဲအခမ်းအနားကျမပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားမှာပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်အေးမိုးမိုးမြင့်ကကျောင်းသားကျောင်းသူများအနေနဲ့ငယ်ရွယ်စဉ်ကလေးဘဝမှစတင်၍စာကြည့်လိုက်တော့စဉ်ဆက်မပြတ်ဝင်ထွက်သွားတာတည်းတည်းအလေးအထများဖြစ်ပေါ်စေရန်စာအုပ်စာပေနှင့်ရင်းနှီးစေရန်စာပတ်တဲ့အလေးအထဖြစ်ပေါ်စေရန်အများနှင့်ပူးပေါင်းဆောင်ရွက်တတ်စေရန်ကောင်းသောရှင်ပြိုင်လူစိမ်းများရှိစေရန်နှင့်အမျိုးသားအောင်ပွဲနေ့အကြောင်းလေးလာသိရှိနိုင်စေရန်ရည်ရွယ်၍ကျင်းပပြုလုပ်ပေးရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်။အရင်နောက်တရားနှစ်နှစ်မြောက်အမျိုးသားအောင်ပွဲနေ့အထိမ့်မဲ့ဂျာပန်စကားပြောပြိုင်ပွဲ၊စာစီစာကုန်းပြိုင်ပွဲ၊ပကြီးပြိုင်ပွဲ၊ကြပြာရွတ်ဆိုပြိုင်ပွဲ၊ပုံပြောပြိုင်ပွဲ၊စာဖတ်စွမ်းရည်ပြိုင်ပွဲ၊စကားပုံဆက်ပြိုင်ပွဲ၊ဆေးရုံချဲပြိုင်ပွဲများမှာပထမဆုဒုတိယဆုတတိယဆုနဲ့အထူးဆုရရှိကြတဲ့ကျောင်းသားကျောင်းသူ28ဦးတို့ကိုတာဝန်ရှိသူများကဆုများအသီးသီးပေးအပ်ချီးမြှင့်ခဲ့ပါတယ်။ဆက်လက်ပြီးတော့အခမ်းအနားကိုတက်ရောက်လာကြတဲ့ကျောင်းသားကျောင်းသူများကခင်းချင်းပြသထားတဲ့စာအုပ်စာဆောင်များအားကြည့်ရှုခဲ့ကြကြောင်းနဲ့အဆိုပါအခမ်းအနားကိုဌာနဆိုင်ရာတာဝန်ရှိသူများဆုရကျောင်းသားကျောင်းသူများစုံညီစွာတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုတော့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်နှင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။